ဖိလစ်ပိုင်နိုင်ငံတွင်လူမှောင်ခိုကူးမှုတိုက်ဖျက်ရေးစီးနင်းမှုအတွင်မနီလာမြို့တော်ရှိအဆောက်အအုံချုပ်ကိုဝင်ရောက်စီးနင်းခဲ့တဲ့ဆက်ဆံရေးအတွင်လူနှစ်ထောင်ခုနှစ်ရာကျော်ကိုဖမ်းဆီးရမိခဲ့ပြီးမှောင်ခိုကူးခံခဲ့ရတဲ့နေနောက်သူများဟာအွန်လိုင်းဂိမ်းများအတွက်ကစားသမားအသစ်များကိုစုဆောင်ပေးရန်အခကျင်းဝင်ရယူပြီးစိတ်ခိုင်းခံခဲ့ရတဲ့ဟူရဲတပွဲကဇွန်လ၁၀ခုနှစ်မှာပြ
ငံသားများပါဝင်ခဲ့ပါတယ်။အာဏာပိုင်များဟာဖမ်းဆီးထားတဲ့လူပေါင်း 2,824 ဦးကိုမိသူကနှစ်နာသူမိသူကတန်းတရားရှိသူဟုခွဲခြားသိရှိရန်စစ်ဆေးမေးမြန်းမှုများပြုလုပ်နေတယ်ဟုစိုက်ဘာရာဇဝတ်မှုတိုက်ဖျက်ရေးအဖွဲ့မှပြောရေးဆိုခွင့်ရှိသူရဲအယောက်ရှိမီရှယ်ဆာဘီနိုကပြောကြားခဲ့ပါတယ်။ဖမ်းဆီးခံရသူများအနက်လူပေါင်း 1,500 ကျော်ဟာဖိလစ်ပိုင်နိုင်ငံသားများဖြစ်ပါတယ်။အာရှပစိဖိတ်ဒေသများ၏အင်တာနက်ပေါ်မှတဆင့်လိမ်လည်မှုများမြင့်တက်နေပြီးမှောင်ခိုကူးခံခဲ့ရတဲ့နှစ်နာသူများဟာဒီဂျစ်တယ်ငွေကြေးများအတွက်အင်းအင်းမြုံနှံမှုများပြုလုပ်ရန်နောက်ထပ်လူသစ်များကိုလိမ်လည်လှည့်ပြမှုများရှိခဲ့သဖြင့်နိုင်ငံတကာရဲ့စိုးရိမ်မှုများကိုမြင့်တက်စေခဲ့ပါတယ်။မှောင်ခိုကူးခံခဲ့ရတဲ့နှစ်နာသူများဟာဖိလစ်ပိုင်တွင်အွန်လိုင်းဂိမ်းများအတွက်ကစားသမားများရှာဖွေပေးရမယ့် Facebook ပေါ်မှအလုပ်ခေါ်ယူမှုများကိုလက်ခံခဲ့တယ်ဟုစာဘီနိုကပြောကြားခဲ့ပါတယ်။နှစ်နာသူအများစုဟာနေ့စဉ်အလုပ်ချိန်12နာရီလောက်ရန် PRB စေခိုင်းခံခဲ့ရပြီးတလကိုပီဆို2,433 ဒေါ်လာသာရရှိခဲ့ကခြံဝင်းအတွင်းမှထွက်ခွာခွင့်ပိတ်ပင်ခံထားရတယ်ဟု၎င်းကဆိုပါတယ်။ဇွန်လ28ရက်ကရဲတပ်ဖွဲ့ဝင်ရောက်စီးနင်းတဲ့နေရာမှာရှိခဲ့တဲ့ ASP သတင်းထောက်များကအဆိုပါခြံဝင်းရဲ့အပြင်ဘက်တွင်ရဲတပ်ဖွဲ့ရဲ့ bus က2စီးနဲ့ truck က2စီးရထားသည်ကိုမြင်တွေ့ခဲ့ရပြီး၎င်းတို့ကိုအဆောင်အုံအတွင်းသို့ဝင်ခွင့်မပြုခဲ့ကြောင်းပြောကြားခဲ့ပါတယ်။ online ပေါ်ကတရားမဝင်လုပ်ငန်းမှာအလုပ်သမားတွေပါဝင်ခြင်းရှိမရှိဆိုတာအပါအဝင်အားလုံးကိုစစ်ဆေးသွားမှာပါဟုစာဘီနိုကပြောကြားခဲ့ပါတယ်။မေလာကအနာပိုင်များဟာဖိလစ်ပိုင်နိုင်ငံအတွင်းသို့မှောက်ကိုကူးခံခဲ့ရပြီးအွန်လိုင်းပေါ်တွင်လိမ်လည်မှုများပြုလုပ်ရန် PRB ခံခဲ့ရပြီးအထိမ့်သိမ်းခံခဲ့ရတဲ့အာရှနိုင်ငံအချို့မှလူတစ်ထောင်ကျော်ကိုကယ်တင်ခဲ့ရပါတယ်။နေနာသူများဟာလစာအများအပြားရရှိတဲ့အလုပ်ကိုင်များရရှိမည်ဆိုတဲ့မှောက်ကိုကူးသူများရဲ့လိမ်လည်လှည့်ပြမှုများကိုမကြာခဏခံခဲ့ရတယ်ဟုနိုင်ငံတကာရွှေ့ပြောင်းနေထိုင်သူများဆိုင်ရာအဖွဲ့ IMO ကပြောကြားပါတယ်။အွန်လိုင်းပေါ်ကလိမ်ညာမှုပုံစံဟာကွဲပြားခြားနားမှုရှိတဲ့မှောက်ကိုကူးမှုတစ်ခုဖြစ်ပါတယ်။ပညာတတ်တိုင်းလည်းအလိမ်မခံရဘူးလို့မပြောနိုင်ပါဘူး။အလိမ်ခံရသူတွေထဲမှာပညာတတ် professional တွေပါဝင်ခဲ့တာကိုကျွန်တော်တို့တွေ့ရှိခဲ့ရပါတယ်ဟု IMO ရဲ့အာရှပစိဖိတ်ဆိုင်ရာပြောရေးဆိုခွင့်ရှိသူအက်တာဟီဗီရီရီက ASP သတင်းဌာနကိုပြောကြားခဲ့ပါတယ်။